ဘယ်နဲ့ပြင်းတယ်ဆိုရင်လည်းနေရာကပြင်းပေါ့တော့အခုတော့ကြုံမှာတပိုက်ပြီးတပိုက်ဟေးဘာရောအပြင်မှာရှိတဲ့ကလေးလေးယောက်ကတော့ဝအောင်ကြွေးစမ်းမအောင်အဲ့ဒီအတွက်ရှာစမ်းမအောင်ရှာနိုင်လို့ကတော့နောက်ထပ်၄ယောက်လည်းမွေးရဲအခုတော့ကြုံမှာနောက်တပိုက်တော်အကျော်ထားတဲ့ပိုက်ဟေးဟေးတို့တို့ရောတို့တို့ရောမပြောနိုင်ဘူးအမင်းမရှက်ဘူးလားကွာရှက်ပါဘူးနှခမ်းနဲ့အသေးပုံလေးလုပ်ပြပါလားတဲ့လုပ်ပြပြီနော်ပြီးတော့နေ့စည်းမှာအမွေးတွေနဲ့လို့ပြောလို့ဒီမှာမျက်ပင်ပေါက်တယ်ပေါ့နော်ခွာတော့အဲ့လိုရှည်လိုက်ဒီမှာပြီးတော့ညီမကပြန်လောက်လိုက်တာပြန်ရှည်လိုက်အဲ့လိုဖြစ်တယ်ပေါ့နော်ပြန်ပေါက်လိုက်အဲ့လိုဖြစ်တယ်ဒါကညီမငါးတန်းကလေးပေါက်တာပါနမွေးနေ့စည်းမှာနမွေးအများပေါက်ပါရယ်နော်ဒါလူတယောက်နဲ့တယောက်မှမတူကြတယ်နော်တချို့မိန်းကလေးတွေဆိုဒီနှခမ်းပေါ်မှာတွေလည်းအမွေးတွေပေါက်တယ်လေအဲ့ဒါကြီးကိုမိစည်းမှာအမွေးတွေနဲ့ယောက်ျားလေးများလားယောက်ျားလေးလားကြောက်စရာကြီးအဲ့လိုကြီးမပြောပြပါနဲ့လို့နော်နော်အဲ့လိုကြီးမပြောပြပါနဲ့လို့ Okay get it မာရလန်ခွဲကြမယ်ပေါ့ခံလို့နဲ့ကြောင်းပြချက်တို့ပေးနိုင်မယ်အကောင်းငင်ရမယ်ပေါ့တကယ်ကိုနေပစ္စလက်ခက်ပဲတွေးနိုင်ခဲ့တယ်မပြလိုက်ပါတော့ဟုတ်လားရံပြသားတယ်ပေါ့ချစ်သူရှိလားညီမလေးဟာပြတယောက်လာလိုက်ချစ်သူရှိလားနောက်တယောက်လာလိုက်ရီးစားရှာနဲ့မသိရင်မထားချစ်သူမရှိဘူးနော်မရှိပါဘူးနော်မသိရင်မထားနော်ဘာလို့လဲဆိုတော့ညီမလေးညီမတို့လိုရုပ်ချောတဲ့သူတွေကချစ်သူမထားတတ်ဘူးညီမလေးတို့ဟာရရင်တခါတဲ့လင်ယူပြတ်တတ်မျိုးနော်ချစ်သူတွေဘာနဲ့ဇေယမရှုံနိုင်ဘူးဒါနဲ့ဒီမိကောမေးရအောင်ခမားရောရီးစားရှိလို့လားချစ်သူရှိလို့လားဟမ်ချစ်သူမရှိရင်ဒီမိကောမမေးတက်ပါဘူးနော်ဒါနဲ့ခုကြည့်နေတဲ့သူရောချစ်သူရှိလို့ကြည်နေလားဟမ်ချစ်သူရှိလို့ကြည်နေတာလားချစ်သူရှိလားညီမလေးဟာပြတယောက်လာလိုက်ချစ်သူရှိတာနောက်တယောက်လာလိုက်ရီးစားရှာနဲ့မသိရင်မထားချစ်သူမရှိဘူးနော်မရှိပါဘူးနော်မသိရင်မထားနော်ဘာလို့လဲဆိုတော့ညီမလေးညီမတို့လိုရုပ်ချောတဲ့သူတွေကချစ်သူမထားတတ်ဘူးညီမလေးတို့ဟာရရင်တခါတဲ့လင်ယူပြတ်တတ်မျိုးเนาะချစ်သူတွေဘာနဲ့ဇေယမရှုံနိုင်ဘူးဒါနဲ့ဒီမိကောမေးရအောင်ခမားရောရီးစားရှိလို့လားချစ်သူရှိလို့လားဟမ်ချစ်သူမရှိရင်ဒီမိကောမမေးတက်ပါဘူးเนาะဒါနဲ့ခုကြည့်နေတဲ့သူရောချစ်သူရှိလို့ကြည်နေလားဟမ်ချစ်သူရှိလို့ကြည်နေတာလားအမေတမီးလာလားဟင်းသက်လုံးလီမရမယ်ရုပ်အယုတ်ဒီမှာငါမလှလို့လားငါမလှလို့လားငါ့ကိုထားခါရတော့ငါမလှလို့လားဟမ်ငါ့ကိုထားခါရတော့ငါမလှလို့လားလို့ Welcome to Myanmar